ကချင်ပြည်နယ်ဖားကတ်ကျောက်စိမ်းမော်နီးတဝိုက်မှာရှိတဲ့စစ်ကောင်စီတပ်စခန်း26ခုထဲကမှ20ဝန်းကျင်ကိုကချင်လူမျိုးရေးတပ်မတော် KIA နဲ့ကချင် PDF အဖွဲ့တွေကသိမ်းပိုက်ထိချုပ်ထားတယ်လို့ဖားကတ်မြို့နယ်6မိုင်လောက်အကွာစိုင်းတောင်ကျေးရွာမှာလည်းနှစ်ဖက်တိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့ဒေသခံတွေကပြောပါရယ်လက်ရှိမှာစစ်ကောင်စီဘက်ကဖားကတ်မြို့ပေါ်ဗျူဟာကုန်းကန်စီဗျူဟာတန်းကောင်တောင်တပ်စခန်းဖားကတ်ရဲစခန်းလေပြင်းရမ်းချက်ဆက်ယုံလုံခင်းမြောက်ကုန်းစတဲ့နေရာတွေလောက်ပဲထိ ချုပ်ထားနိုင်တော့တာပါ။စိုင်းတောင်စိတ်မှုကြီးရွာမှာတော့စစ်ကောင်စီတပ်ကအထိုင်ချတက်ဆွဲဖို့ကြိုးစားရတာကနေစက်တင်ဘာလ9ရက်နေ့ကစလို့တိုက်ပွဲတွေပြင်းထန်နေတာလို့လုံခြုံရေးအရာအမည်မဖော်လိုတဲ့ဒေသခံက RFA ကိုပြောပါရတယ်။ကျွန်တော်ဖေးရှိရတယ်ကျွန်တော်ကတိုက်ပွဲကဇယက်ကျော်လာပြီးအနီးနားနေပြည်တွေကစက္ကဆတွေကိုတော့ရှင်းလင်းနိုင်ပြီပဲ။လက်ကီမဲဟိုတယ်တွေကစစ်ကောင်စီတပ်တွေကိုတော့ရှင်းလင်းနိုင်သေးဘူး။မနေ့ကညနေတနားကျော်လောက်မှာလေရင်နဲ့နှစ်ချိန်လာပစ်တယ်။ဟိုနေ့ကလည်းလာပစ်တယ်ဆိုတော့လေရင်လာတာနှစ်ရက်ရှိပြီ။လက်နေကြီးကတော့နေရောညပါအချိန်ပြည့်ပစ်နေတာ။ဆိုင်းတောင်ရွာတင်းတိုက်ပွဲမှာဒေသခံ30ထက်မနည်းတေဆုံးပြီးတော့နေအိမ်200ကျော်မိရှုခံထားရတယ်လို့ဒေသခံ1000လောက်လည်းဘေးလွရာကိုထွက်ပြေးတင်းရှောင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဖားကန်ဒေသကို KIA KPDF တွေကတစတစပုံမှုထိ ंछ ုပ်လာနိုင်တယ်လို့လုံခြုံရေးအရာအမည်မဖော်လိုတဲ့နောက်ထပ်ဒေသခံတယောက်က RFA ကိုပြောပါတယ်။စစ်ကောင်စီကတော့တော်အဓိကဒီဟာကုန်းပေါ်တော်အဓိကရှိရပေါ့နော်။စစ်ကြောင်းထိုးလို့ရှားလာတာကတော့သိမ်းမရှိတော့ဘူးပေါ့။ဒီမျိုးပေါ်မှာစစ်ဆေးလုပ်တာပါလေ။တော့ဝင်တော့ဘူးပေါ့နော်။အချိန်ကအဲတို့တကယ်ဆိုမှုသိမ်းမရှိတော့ဘူးပေါ့။လက်ရှိမှာ KIA ဖွဲ့ကကြောက်စိမ့်လုတ်ကွက်တွေအပါအဝင်ဖားကန်ဒေတာရဲ့85ရာခိုင်နှုန်းလောက်အထိထိ ချုပ်ထားနိုင်တယ်လို့လည်းကချင်ပြည်နယ်စီရေးလေလာစောင့်ကြည့်သူတွေကပြောပါရယ်အခုနောက်ဆုံးဖြစ်ပွားနေတဲ့ဆိုင်းတောင်ရွာတိုက်ပွဲဟာလည်းနယ်မြေထိ ချုပ်ရေးအတွက်အရေးပါတဲ့တိုက်ပွဲဖြစ်တယ်လို့ KIO သတင်းနဲ့ပြန်ကြားရေးတာဝန်ခံဘုံမကြီးနော်ဘူးက RFA ကိုပြောပါရယ်ကြောက်စင်းတူးတဲ့စီဝါရဲ့ပြည်ပြည်ပါရင်းချီးတာပေါ့စီဝါရဲ့ဘက်ကနဲ့ကြည့်နေရင်းချီးတယ်နောက်ခုလောလောဆယ်တိုက်ပွဲဖြစ်နေတဲ့ဆိုင်းတောင်ကလည်းကျွန်တော်တို့ကချင်ရွာတစ်ခုလည်းဖြစ်နေတာအဲ့ဒီနေရာမှာဘူဟာရပြောမယ်ဆိုလို့ရှက်ကဆစခန်းတွေဆိုင်လို့ရှင်တော့လှုပ်ရှားမှုဖြစ်ခဲ့တည်ရှိတယ်ဒါကြောင့်အရေးကြီးနေတာပေါ့အဲ့ဒါကြောင့်အဘက်မှာရှက်ကဆတွေမထိုင်နိုင်အောင်ကတော့ကျူးစားဘက်မှာတိုက်နေတဲ့အချိန်ကာလဖြစ်တယ်ကချင်နိုင်ငံရေးသုံးသက်သူတွေကတော့ဖားကန်ဒေတာဟာ KIA အတွက်ရောစစ်ကောင်စီအတွက်ပါဝင်းငွေအတွက်ရေးပါတဲ့နေမည်ဖြစ်တာကြောင့်နှစ်ဖွဲ့စလုံးကထိ ंछ ုပ်ဖို့ကြိုးစားရင်တိုက်ပွဲတွေဆက်လက်ပြင်းထန်နေဦးမယ်လို့ပြောကြပါတယ်ရှင်။